မြန်မာနောက်ဝက် channel ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမယဇလန်းကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာလည်းပရိသတ်များနားဆင်မှုအတွက်စာရေးသူရင်မေးကတ်မလို့ရေးသားထားတဲ့ဖွားမန်စိန်နဲ့ကဝေလက်ကွက်ဇလန်းလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်တက်လွန်လာတဲ့နှစ်ထပ်တိုက်ကြီးရဲ့အတွင်းထဲမှာစပင်းကိုအထက်စီလမ်းပြီးဖိတိမ်ထားတဲ့ဥပရိယကောင်းတဲ့အမျိုးသားတစ်ယောက်ကအဝတ်အစားတန်းတန်းပြန့်ပြန့်နဲ့အိမ်ရဲ့ဧကန်ထဲမှာထိုင်နေခဲ့တယ်။သူ့ရဲ့ပုံစံကဒီအိမ်ရဲ့ပိုင်ရှင်ဖြစ်ဟန်တူပါရဲ့။အဲ့ဒီချိန်အခန်းတစ်ခုအတွင်းကနေမမေချော့တယောက်ကအလင်းလိုဟန်နဲ့ကိုကိုတော့မပြင်းသေးဘူးလား။ပြင်ထားပြပါပြီရွရဲ့။ရွတော့ကိုကိုကစောင့်နေရတာပါဗျာ။ဒါဖြစ်လဲသွားကြရအောင်လေ။ဖိုးမောင်ကိုလည်းယူကမြဲထားပေါ်အဝတ်စားထုတ်တွေသင်ခိုင်းထားပြီ။ယူနဲ့ကိုကိုပဲသွားဖို့ကြံတော့တာ။ဟုတ်ပါပြီဗျာ။ကဲဒါဆိုလေဒေါ်တော်ရွှေအင်ကိုဂရုစားလိုက်ပါအောင်ဗျ။ဟုတ်ကဲ့ကိုလေး။အင်ပေါ်အမျိုးသမီးကြီးကလည်းအဲကန်းနဲ့စီရောက်လာခဲ့ပြီမို့အမျိုးသားသူ့ရဲ့ဇနီးတဲ့ရဲ့လက်ကိုကင်ဆယ်လို့အင်ကြီးအတွင်းကနေမထွက်ခွာခဲ။အင်ပေါ်အမျိုးသမီးကိုမှားချခဲ့လေလေ။ပြီးတော့ဖိုးမောင်ဆိုတဲ့ကောင်လေးကမြင်းရထရဲ့ဘေးတကားလေးကိုအသေးဖွင့်ပေးထားတာမို့အမျိုးသားနဲ့အမျိုးသမီးကမြင်းရထပေါ်စီတက်လိုက်ကြတယ်။မြင်းရထပေါ်ရောက်တာနဲ့ဖိုးမောင်ဆိုတဲ့ကောင်လေးကမြင်းရထကိုစတင်မောင်းနေလို့ခြံဝင်းကျန်ကြီးအတွင်းကနေတွေ့ရွေ့ထွက်ခွာသွားခဲ့ပါတော့တယ်။အမေအင်းနှိုင်းရွာအလိုဖိတ်ထားတာကိုမေ့မနေနဲ့ဦးတော့။ဆန်ရွေးနေတဲ့ဒေါ်ဝင်းရဲ့သတိပေးစကားကြောင့်ဖွားမဆိုင်ရပြောင်းမှုဖက်ဆေးလိပ်ကြီးကိုချလိုက်ပြီ။ဟဲ့ဘယ်တော့အလူတော့မိဝင်ရဲ့။ဩအမေကလည်းမစ်တက်တာအရင်ပဲ။တနည်းအားဖြင့်အင်းနှမ်းရွာတထင်းကုံမြောက်မှာကိုယ်တိုင်လာပြီးတော့အမေကိုတော့လူလာခဲ့ဖို့ဖိတ်ခဲ့တယ်လေတော့။ဩအေးဟုတ်သားပဲအေး။ဒါဖြစ်အဲ့ဒီလူကဘယ်နေတော့။တပတ်ခါအမေရဲ့။အေးလေဒါလို့ဆိုရင်လည်းသွားကြတာပေါ့အေး။တော်ရင်လေဒီတစ်ခေါက်တော့ညီတို့သားအမေလည်းအတူလိုက်ခဲ့ကြ၏အမေသားတွေလည်းပါအောင်ပါပဲ哦ကျုပ်တို့လိုက်လူများနေမှာပေါ့တော့ဟဲ့ဟိုကလေးနှစ်ယောက်ကိုလည်းတက်တက်ဖိတ်သွားတယ်လေပြီးတော့ညီတို့လိုက်ခဲ့ရင်လည်းဘယ်သူကဘာပြောမှမဟုတ်လို့တော့၏ဟုတ်ကဲ့ပါအမေရေဒီလိုဆိုလဲကျုပ်တို့လိုက်ခဲ့ပါမယ်ဒါနဲ့နေချင်းပြန်မမှတ်လားအမေမပြန်ပါဘူး၏အိမ်နိုင်ရွာကတကြီးဖိုးမိုင်အိမ်မှာတညတဲမှာပေါ့အမေတို့မနဲ့လင်းပါပဲအေးလို့လို့ပြန်ကြတော့ပေါ့အေးအမေသဘောပါပဲတော့ဒီလိုနဲ့အလူနဲ့မနဲ့အစောမှာတော့မောင်တိုးမောင်နေနဲ့လှဲအထက်မှာဖွားမယ်စိန်မောင်အောင်တို့နဲ့အတူဒေါ်ဝင်းတို့တားမိပါလိုက်ပါလာခဲ့ကြတယ်အင်းနိုင်ရွာဝင်ကိုရောက်တော့လှဲအထက်မှာမိမိကြီးထိုင်လာတဲ့ဖွားမယ်စိန်ဟာရွာစီကိုတစ်ချက်စူးစိုက်ကြည့်ပြီးလှဲခဏရက်လိုက်အောင်လို့ပြောလို့တော့မောင်တူတို့လည်းချက်ချင်းလှဲကိုရက်လိုက်ကြတယ်။မောင်တူနဲ့မောင်အောင်ကဖွားမယ်စိန်ကိုလှဲကြည့်နေပြီးဒေါ်ဝင်းကအမေဘာဖြစ်လို့ရောဖွားမယ်စိန်ဟာလက်တစ်ချက်ကပြလိုက်ပြီးမျက်လုံးကိုမှုန့်လိုက်တယ်။ခဏကြာမှမျက်လုံးကိုပြန်ဖွင့်လာခဲ့လို့ရှင်တထိတ်ထိတ်ကြည့်နေတဲ့ဒေါ်ဝင်းတို့ကတိကျန်လာပြီ။ဖွားမယ်စိန်ကဒီရွာမှာမကောင်းတဲ့အငွေ့သက်တွေကိုမြင်နေရတယ်။ကြည့်ရတာမဖိတ်ပဲလာတဲ့ဧည့်သည်တယောက်တော့ရှိနေပုံရတယ်အမေဒါဆိုကျုပ်တို့ဘယ်လိုလုပ်ကြမလဲနန်းချိုင်ဟာဒုံဝင်းရဲ့ရင်ငွေထဲကိုတိုးလို့ကတ်နေတယ်မောင်တိုးနဲ့မောင်အောင်ကလည်းအခြေအနေကိုနားထောင်နေကြတယ်ဒုံဝင်းရဲ့အမေကိုဖွားမယ်စင်ကအမေရှိပါတယ်အေးညီတို့နေမြဲအတိုင်းပဲနေကြတခုခုထူးရမယ်မောင်တိုးတို့ကနေတစ်စက်အမေသတိပေးပါမယ်ဟုတ်ကဲ့အမေကျောက်ရင်ထဲမှာတော့ခက်လန့်လန့်ပဲတော့ကဲကဲကဲအလိုအင်ကူသာတမ်းမောင်းတော့ကွယ်ဟုတ်ကဲ့ဖွာအဲ့ဒီလိုနဲ့ဖွားမယ်စင်တို့နွားလဲလေးဟာအလိုအင်ကိုရောက်ရှိလာခဲ့တယ်တထေးဦးမြမောင်ရဲ့အင်ဝိုင်းအပြင်မှာရက်ထားတဲ့နွားလဲတွေကအတော့လေးကိုများလာတယ်ရွာနီးချုပ်ဆက်ကဧည့်သည်တွေလာရောက်ကြတာဆိုတော့အလိုအင်မှာလည်းလူတွေကတယုံယုံနဲ့ဖွားမယ်စင်တို့နွားလဲပေါ်ကဆင်းလိုက်တာနဲ့ဟောတောင်တော်ရွာကဖွားမယ်စိန်ကြီးလာပြီဟေ့ရွာသားတအူကအော်လိုက်လေတော့
ချင်တဲ့လူတွေအခြေတွေကဖွားမယ်စိန်တို့စီကိုရောက်ရှိလာကြတယ်။ဖွားမယ်စိန်ကလည်းအလုံးကိုပြုံးပြလိုက်တယ်။ပြီးတော့ဧည့်သည်တွေရှိတဲ့အိမ်အပေါ်ထက်စီကိုမိမကြီး၃ယောက်ကလိုက်ပို့ပေးလိုက်တယ်။အပေါ်ထက်မှာတော့တထည့်တကြယ်တွေကိုဧည့်ခံပုံရပြီးအောက်ထက်နဲ့ခြံဝိုင်းအတွင်းမှာတော့ရွာကန်တွေနဲ့တခြားရွာကဧည့်သည်တွေကိုဧည့်ခံပေးကြတယ်။ဟာဖွားမယ်စိန်တို့ရောက်လာကြပြီပဲဗျ။လာပါ။ထိုင်ကြပါအောင်ဗျာ။အလိုရှိဦးမြောင်မောင်ကပြပြတလဲထလာပြီးဖွားမယ်စိန်တို့ကိုထိုင်စရာညွှန်ပေးတယ်။ထမင်းထည့်ပေးကြဟဲ့လာကြဒီရောထမင်းထည့်ပေးတဲ့အကူတွေကိုဖွားမယ်စိန်တို့ဝိုင်းမှာပြင်ဆင်ပေးစီတယ်။ထမင်းနဲ့ဝတ်သားဟင်းပစုံ၆ထောင်ပဲပြုတ်တည့်ရချင်အပြင်ဟင်းချုံရီပကံတွေနဲ့စုံလင်းလို့နေခဲ့တယ်။ဒုံဝင်းနဲ့မောင်တူတို့အားလုံးလည်းလက်ဆေးလိုက်ပြီးထမင်းဝိုင်းမှာခေါင်းမဖွန်နိုင်အောင်စားနေခဲ့ကြတယ်။တထဲဦးမြောင်မောင်ကတော့နဘေးမှာပြုံပြုံကြီးကြည့်နေတယ်လေ။ပစုံ၆ထောင်းနဲ့ပဲပြုတ်ကိုနေပြီးတရက်ချင်းလေးမြုပ်ကစားနေတဲ့ဖွားမယ်စင်ဟာရုတ်တရက်အဝင်တကားဝစီကိုလှည့်ကြည့်လိုက်တော့အိမ်ပေါ်ထက်ကိုတက်လာတဲ့လူမြောက်ကိုကြည့်ရင်တထဲဦးမြောင်မောင်ကမောင်ကြီးခိုးဧည့်သည်များမောင်ကြီးရဲ့မိတ်ဆွေတွေလား။ဩဟုတ်ပါဗျာမြို့ဟာဆန်ဆက်တထဲလေးခုရှင်မှုနဲ့သူစင်းမယုတ်ခင်တို့အတွဲလေးပွားရဲ့ခဏဗျဟိုကြုတ်သွားပြီးအိတ်ခံလိုက်ပါအောင်မယ်ဟဲ့မင်းတို့ဖွားတော်ဝိုင်းမှာလိုတာရှိရင်ပြင်ဆင်ပေးလိုက်ကြအောင်နော်တထေဦးမြောင်မောင်ကဖွားမယ်စင်ကိုခွေတောင်းကအနားကနေထပြီးထွက်သွားတယ်ပြီးတော့အစောကဧည့်သည်တွေကိုအိတ်ခံစကားပြောနေခဲ့လေတယ်ဖွားမယ်စင်တို့လည်းသူတို့ကိုကြည့်ထမင်းကိုဆက်စားနေတယ်တထေဦးမြောင်မောင်ရဲ့ဧည့်သည်ဆန်ဆက်တထေကိုရှင်မိုးကလည်းနှလုံးကိုဟိုကြည့်တီကြီးနဲ့ကနာမငင်ဖြစ်နေပြန်တယ်။ထမင်းစားတော့ပြီးတဲ့နောက်မှာတော့လက်ဖက်အချို့တဲစရာအသီးအနှံတွေနဲ့ဧည့်ခံကြတယ်။တထေဦးမြောင်မောင်ကဖွားမယ်စိန်တို့ရဲ့အနည်းကိုရောက်လာပြီ။ဖွားတို့ကဘယ်မှာတဲကြမှာလဲဗျ။တကယ်လို့တခြားမှာမတဲချင်လဲ။ကျုပ်တို့အိမ်မှာပဲတဲလိုက်ကြပါလား။နေပါစေမောင်မြောင်မောင်ရဲ့။မင်းလည်းဧည့်သည်တွေများပါတယ်ကွ။ဖွားရောကမင်းတို့တကြီးအိမ်မှာပဲတဲဖို့စီစဉ်ထားပေးသားပါ။ဩဟုတ်ကဲ့ဖွားဒီလိုဆိုရင်ဖြင့်ညကြလာလဲအောင်တော့ဖွား။အေးပါကွယ်။ဟာဖွားရောက်နေပြီပဲဗျ။ဩမောင်ဖုံးမှန်ပါလား။ဟောတကြီးဦးနှောင်ချိုးနဲ့ဥပစီလည်းဒီရောက်နေတာပဲဗျ။ကျုပ်တို့တကြီးကဒီကိုလာမဲဆိုတာလည်းမပြောဘူးဗျာ။မောင်ရင်ကျုပ်တို့အတူတူလာလို့ရတာပေါ့ဗျ။အင်းနှံရွာတကြီးဥဖိုးမှန်နဲ့တူတောင်ထုံးရွာတကြီးဦးနှောင်ချုံနဲ့ဥပစီတို့ကိုတွေ့လို့တော့မောင်တိုးနဲ့မောင်အောင်တို့ရဲ့စကားသံတွေထွက်ပေါ်လာခဲ့တယ်။ဇပွဲဝိုင်းမှာတကြီးတို့လည်းဝင်ထိုင်လိုက်ကြပြီးနောက်တကြီးဦးနှောင်ချုံကမပြောတာမဟုတ်ဘူးကွ။ဖွားကိုဖိတ်တာငါသိပါတယ်။အခုကဒီဖိုးမှန်ငါတို့ကိုကြိုလာခဲ့ပါဆိုလို့မနေ့ကရောက်နေရလေကွာ။哦အဲ့ဒီလိုလားအေးပေါ့ကွတကြီးဥဖိုးမှန်ကရင်နှွေးလင်းခဲ့ပြီးဖွားမှန်စင်ကိုတရိုတေပြေးလိုက်တယ်ဒီညမောင်ရိမ်မှာဖွားလို့တဲလို့ရမလားကွမောင်ဖိုးမှန်ရဲ့ဟာရတာပေါ့ဖွားရဲ့တဲလို့ရတာပေါ့ဗျာဒီလိုဆိုရင်လည်းကျေးဇူးတင်ပါတယ်ကွဖွားတို့ကလည်းရောက်တုံးလေးညအိပ်ပြီးမှပြန်ကြဖို့တွေးထားလို့ပါရပါတယ်ဗျာကျုပ်ကပြောတော်ပြောသေးတယ်ဟုတ်တယ်လေဗျာဖွားလိုအများလေးစားအောက်ကိုရတဲ့သူကကျွအိမ်မှာတဲမယ်ဆိုတော့ကျုပ်လောက်ကန့်ထူးသူရှိပါအောင်မလားဗျ။ဟိုကွယ်ဒီလိုလဲမတွေးဆမ်းပါနဲ့။ဖွားတို့ကမိတ်ဆွေတွေပဲ။တယောက်အကျိုးတယောက်ကိုညီပေးကြတဲ့သဘောပေါ့မောင်ဖုံးမှန်ရဲ့။ဟုတ်ပါတယ်။ဖွားပြောတာမှန်ပါတယ်ဗျ။အေးလေဒီလိုဆိုဖွားတို့လည်းစားတောက်လုပ်ပြီးကြပြီလေ။ဒါကြောင့်မောင်ဖုံးမှန်ရဲ့အိမ်ကိုသွားကြတာပေါ့။မဖူးမန်ကတော့ဒီမှာနေခဲ့အောင်မှာမှတ်လားကျုပ်လိုက်ပို့ပေးပါမယ်ဖွားရဲ့ပြီးမှပဲပြန်လာတာပေါ့အဲ့ဒီလိုနဲ့တထေးဦးမြောင်မောင်ကိုနှုတ်ဆက်လို့ဖွားမယ်စိန်တို့ကိုတကြီးဦးဖူးမန်ကသူ့ရဲ့နေအိမ်စီကိုခေါ်သွားလေတယ်တကြီးဦးဖူးမန်ရဲ့ဇနီးနဲ့သမီးတွေကဖွားမယ်စိန်တို့ကိုအဲ့ကမ်းမှာအဲ့ခံကြပြန်လေတော့ရရတယ်ကွယ်ဘာမှမပြင်ကြပါနဲ့အဲ့လိုအိမ်မှာစားလာခဲ့တာဆိုတော့ဒိုက်တွေလည်းပြည့်နေကြတယ်ကွယ်ဟုတ်ကဲ့အလိုလားရှိရင်ပြောပါဖွားရင်က
chỗ đồ ám nào hoàn này đó. Tớ chỉ có hòa biểu này đó, phá mẹ xe ra cả ngủ nhìn bia bị biểu này đi. Bí rõ mà tớ chỉ ưu phố mạng ngô. Mà phố mạng ngô phá biểu giả xì đi đấy quê. Bà mẹ lấy bia. Đi lô quê, phá đi rõ ngô sang ngôn lại kìa. Phá ế ai yô mà mà gạo này ăn huy tạch rìa này đi. Biểu ơi, phá rõ lô bia nhà bánh tết tết ảnh lãnh tế yào gà, đi rõ mà xì nì bông nhà đấy quê. Chá, cháu yào mà đi lô lô xì nì đi. Chá xô yên, cháu đô yào tù yào tàu rì đô khá yào chá yào mà bò. Hà bia, phá ế, kê bế bà hông bia. Phá mẹ xì yên sẽ gà cháu á lông á á tích ngông chá đi. Tà chí ủ phô mà ngạ, tôi là đâu khai áo đồ mẹ xù để truy điều ngoan là bì. Chào chào lần lập cho lộ, phá mẹ xì ngồi ở khu nhì trắng này đó. Thà chí ủ nàng chú gà, thà chí ủ phô mẹ yên bà khôn bà khôn lạc lý nèo bà lộn hình tây bì xà lê. À khu phá biểu là, mà yên nô cháu phô lần mô biểu lại đảm hào bù quê. Phá biểu là ở tê chà ná nàng bì chà. Thì lô bà, mà ông nhá mà yên ảnh lù ảnh ngô phá lù yào đó, tôi yên ảnh để tìa cô tất đi thả mì đi. Ai lưu yêu cô mà, phá rô tiền nhà này chị, mà cậu này ảnh huy tạp để xin đi. Đã chào đi lưu bè mà nì đi, bè mà tế đi xù lâu, mà yên nô à sang chì bì bò phá hạ biểu chân à. Ồ, hô kê, đá nè ai lưu nè mê nè phong giá ngài ô, bà lô miu lè phá yê. Ai lưu mà ai đề rìa mẹ rô, châu đồ xa mẹ mà xú lô bà bà. Phá mong mẹ mà ngô tê cha mê gì bà rê. Ai lưu yên nè mê à cô xê mù rê. Tôi xin nhìn nằm mẹ rõ, mẹ yêu khen lộ biểu rẻ. Mẹ bỏ mà rõ sẵn sàng bài nè tất thế dù là về quê. Đã xôi yên châu đồ tê cha sang chi nì bà mẹ. Sẽ chào bà phà. Kê, cô nàng chú ý, châu đồ ở lù ế ngộ bian chá yào. Phà rù à rõ đi mà vẹn ảnh áo cho ông bọ. Lù ra xin lê, châu mẹ màu ám nà nà biểu bà bà. Châu tù tê cha mà thá bà rẻ. Ý bà quê, ý ý. Tà chí rù tông yào. Tất thế ưu mẹo mọi người lưu ảnh ngô bèm hoa chả rè. Phá mẹ xe nô lè khăn nàm nhạc ảnh hà yu lại chả vì dì mô chú chả rè. Nế lè kê mà rò, tì yê ảnh bù bìa xin bì thà rè ạ khá ảnh trì nè mà lè nì rè chè. Tất chí rô tông yào bè hăng lạ kê chả rè. Phá mẹ xe nô lè ạ chú chào ngô tì chèn chả rà xù rò, ạ lô ảnh gà mà xù nì chả rè. Bà rì tì kê yà tà lè mà phú mẹ. Cô mẹ mẹ nè như tôi không nghe tôi rồi đẹp dạ. À cô lại tự ở trên phải thả lộ là cháy ra rồi đấy lì. Ồ, tao mà mẹ mẹ ngạp cho vô mấy nì để thêm hả yê. Đã xôi yên tôi rùa bẹ mẹ chả bì là. Mà bẹ mẹ ưu phá yê. Tôi rùa cô mẹ mẹ yê anh mà về tế chả mà. Mà nét dạ mà về bẹ mẹ lộp yô đấy. Ê lì, tôi khu khu rò thú mẹ lộ phá xây cả rò thê nì đấy. Mà yên nô rùi lè tôi rùa khổ sang chi kê rộng ạ. Bà mẹ mà tên ngà xìa truy khẻ tì là. Ấy lù rò mà truy mẹ ưu bia. Châu đô yê mẹ mà rò ta mẹ mà vè. Kê bà, đá xù yê mò yê nụ lè nà chà bào. Nà chà mà, mò mẹ mà yê ế ngô tòa chà là bò quê. Hò kê bà. Tà chì ưu phù mà nò tông yào lè, ế gà mà khăn nà thang lò. Phá mẹ xì nè xà gà bèo bì đè nà mà rò. Ấn ngoài nè yà yê rinh xìu yê chù bù trọt tòa kê chà bào rò rè. Ấy đi nè tên nè kè lò, tà chí ưu phô mà yên ảnh mà về phá mẹ xì nó nè kè chả lè. Nì giáo chè ngồi giáo lì lò, phá mẹ xì hà chàng hoa lì lè khó xin lò bà rì xì yên lãn xào nè kè lè. Khăn nà mẹ chả lò. Mì, châu đồ nhá giả xa chá yà áo nè, tà chí gò áp chè xin bì nì lè. Ê ê, à mì là vì, ngà tà mì à lè tù rò hoàng gù bì lè ông lì. Châu gù mẹ bèo lò tù rò mẹ gù khai mù ô mì yè. Tà chí ưu phô mẹ xù mà xù lè lè lì. Đồng yên sẽ gạo ở chá lì rò. Phá mẹ xin hạ bion lại bì. Đồng yên ngồi yên toàn nè bò lạc của yên bia lại đi. Đã xôi yên mê lạc hay nó. Chân toàn nè chè bì. Đồng yên thọ tòa bì khăn à chá rò. Anh truy nè của bia nguyên ngà thăm mên xa rò rè. Tà chí ưu nào chù. Ưu bà dì rù bà hoàn quê xa tao chá rò xù rò. Thăm mên nè hình nè ô. Tà chí gạo rù à. Nó bí gà nè mẹ lên hình dạy vụ thê bí chả lè. Thầy mẹ xa tạo bí nào, là phát ấu trùy thân nhà trùy, ngọc dấu tí rùy nè ế khẹp dàng lì rò. Phá mẹ xin hạ ế chán yì gù tà nghe tạo yì thay ní kè lè. Phá, mong yì lè chả nè bì.
chỗ đồ ở lũ anh đó mà rồi, khó nể đó mà ở đó về vậy. Anh lấy, để lô rồi lại bỏ chả là bỏ mong gì. Miu ơi, nhớ nó có lấy chả không là? Mày, chỗ đồ mà lấy đồ đi. Thì mà tự nhiên rồi này về sẽ khóc cho anh ní cái lại mày. Ý bà ý, để lô rồi lại em hiểu đồ về to lại đồ mày. Nhớ lì, ở phá to vậy nó. Hắc kẹp phá. Nên chẳng lì à, tại chỉ ưu phố mày nghe tù mà lì nè ấp hơi chả lì nè. Cả lý bì bì ấp hò mê ní đèn nén chẳng lì ô, phá mẹ xây ngán nâu xa bì. Tại chỉ ưu phố mà nụ nè ở tù đồ tà thê ưu miếng mà nghe nè ảnh xì hô tòa chả lì. Màu tù nè mà ông à lì, lưu chí rì ảnh nào cả nè lấy là kè chả lì. Tà thê ưu miếng mà nghe nè ảnh chàng hoa ịch hô yào tò, phá mẹ xây ngán tà nè yà cô lan chì lại đi. Ê rì nè yà cà chàng hoa ị Any hàm hai geni em mưu tà ka. Ay em duy nè siêu. Wen nè em nè nè tà nè sai chini kê đê. Pame sing hà lê eddy em mưu tàu chili rò. Tà chi upo mano uno chulu gale. Ho chi ti chine chi kong jare. Why em bên tàu ba pame say chini nè nè yama. Ba ma shimmy ra tàu. Tà chi upo manga mưu bù chini rò. Mang dua a chemi bè. Upo mè cho bolo kana nyem bù tà si lại đê. Tôi đã đi bên này chơi mà về, vài năm ngang luôn anh nhà cái này thua rồi mà, phải mấy sinh ở đây luôn anh nào có lấy đồ đấy, tôi chỉ u phu mà nói này, mà lại mà cái ngang này lấy đồ cái đấy, lúc đó lúc nào này là lấy xíu, đem mấy số đồ này anh mua đâu, hey đừng nghe, sẽ sao mà không quậy, phải mấy sinh ở đây thua là lừa, tôi chỉ u phu mà nói này chỉ là nói chơi bì. Tao chỉ nhau chỉ nè, miếng lông này biếu nèo chỉ lối sao quay trả đấy. Xe ở miếu đá này chỉ là chắc chắn là tao bị lo. Phá mấy sinh ngô lại chỉ là bị. Quán ta ai à nè. Thật, khá mẹ, cháu cũng nhớ đấy. Ê, nhớ lô bèo phá ở miếu ở khu lô khó lại đá bó quay. Miếu đá gà, anh nào mà xuyên là tất chí ưu phô mà nó ổ sử ổ tất chá chỉ là bị. Tất lúc hả yô miếng trả là. Tôi rõ rõ mong yên ngồm nhìn chá bảo quê. Chá sư khám nhá bảo lê. Lũ hóa hóa yên là. Mà yông tôi lũ nè mưu lì rõ. Phá mẹ sinh hạ tà bó chá xoá nè xì mô lại đi. Phá mẹ sinh hồ tà dư rũ ổ phê hạ. Tì hôm nhìn nà tì hào chì lô. Nám lê nà phía nè chá tà lô. Ở mưu tà lê nhìn mong ngồi chốc lô chì bè nè. Mong xuê mô. Mẹ à mong xuê mô mà hậu là. Ê? Mong xuê mô rồi hạ. Dạ, cháu này mẹ ổ lấy tí đấy. Sao xa chế ảnh lên là cháu biểu lại đây từ hóa tất chí ưu phô mà. Mẹo ta lại ăn áo tỏa hẳn này mẹ lại đây. Tí là bỏ quê. Mẹ ổ mẹ nạ gà ảnh lưu mà phá mẹ lại đây lý. Mẹ mẹ mà mẹ yêu khẩn lại bà đây lý. Ấy lưu biểu lưu rõ. Mẹo ta yên mẹ nạ hà chất chín tiêm hào tỏa bì. Ấy là cháu mà hợp ư. Thế nó thế nào bè. A soa a lu engo lanji lai to. A bota de gana ma tiny de monshe mo tia. Nabi, chen nong gani lanji ni de monshe boa tia suro. Pua de ri tami ba de que. Tasso, pua padule. Pua la. Bioi no. Taye de si, songo we a sashi de. Ama loga daria. Pua lo lu dario, and he a bila gay. Guni pe shabi de tu bok we. À, khăn tên này đạp nha. Cháu cô cô nhì bí bảo phá yê. Cô nhì vô suy nọ lê. À cháu yê em mạng tì bò lô đế đế quê. Thì đó, mạng yê bè lô chông trí kìa tà lê sù ra cô bíu bíu bảo. Phá mẹ xin yà mì lì rò. Cô xuê mù hà. À ní mà xì yê tì bì yê mì vò mà bò nì đê. Tèm nhì bò mà thang lại đê. Phá mẹ xin yà lê tù nè mà lạ mà gà mà xì yê tèm nhì bò mà thang lại đê. Tà chí rùa rò, lãng khá lè mà ngô tô kì lì thai mì chì nì kì lì. Chú lù bà bìa. Nhú bò mà, tà thi lì kô xuê mô sò yì mà tì tù mì xìu. Mì bà rùi yè chè wà mùi chào yò, kô xuê mô gò nà à lò chú sà mù rì chào mà. À mìa yè lì zà á chà chì khá nì yà lè tù. Chò mò rè kô xuê mô yè yò tù nè, chè wà mù xìn chào lì. Tà mì xìn nì gà tà bò à lò chà nì lè tù. Ê đè gà mà, mì bà rìnè xì bà yàm bà lù phì nì rè ù chàng tà. Đò sò chì rù yè tà mì phì tù mì yù kè ngò.
ကိုရွှေမိုးမေတ္တာရှိနေခဲ့တယ်။မယုခင်ကတော့ကိုရွှေမိုးကိုမြင်ရင်မသိချေရောင်ဆောင်ပြီးရှောင်တတ်တယ်။လူငယ်ပြည်ပြည်အပေါင်းအသင်းပေါ်တဲ့ကိုရွှေမိုးတယောက်တငယ်ချင်းတယောက်ရဲ့အကြံနဲ့ဒီလိုလုပ်လေရွှေမိုးရမင်းမှာငွေကြီးရေးဆိုတာကလည်းပူပန်စရာမရှိဘူးမဟုတ်လားအဲ့ဒါကြောင့်အခုနမဲကြီးနေတဲ့ဖိုးညိုဆိုတဲ့ဘိုးတော်တယောက်အကြောင်းကိုမင်းကငါပြောပြမယ်အဲ့ဒီဘိုးတော်ရဲ့ပေးရစရာအတော်လေးစွဲနေလို့လည်းပြောကြတယ်ကွာဟာသူ့ပေးရစီစွဲတာကြုံနေဘာဆိုင်လို့လဲဗျာဟိုကွာမင်းကလည်းဝဲလိုက်တာလောမာရောအခုငါပြောတာအဲ့ဒီဘိုးညိုရဲ့ပေးရစင်းနေတာဆိုရင်မင်းကြိုက်နေတဲ့မယုခင်ကမင်းကိုဆက်မနိုင်ပါအောင်မလားကွာဟာဗျာကျုပ်အဲ့လိုအောက်တန်းကြတဲ့အလုံမျိုးနဲ့တော့မယုခင်ရဲ့အချစ်ကိုအရမယူနိုင်ပါဘူးဗျာဟဲ့ကောင်ရဒီကိစ္စအချစ်ရေးကွာအောက်တန်းကြတယ်လို့မထင်နဲ့အဓိကကမယုခင်တခြားသူရဲ့လက်ထက်မပါသွားဖို့ပဲလေကွာအပေါင်းအသင်းတွေရဲ့တိုက်တွန်းနေမှုကြောင့်ကိုရွှေမှုတွေ့ဝေသွားခဲ့တယ်နောက်ပိုင်းလဲဆက်ပြီးတိုက်တွန်းနေကြတော့ကိုရွှေမိုးကဘူးညိုစီကိုရောက်လာခဲ့တယ်။ဘူးညိုဟာမကောင်းတဲ့ပညာတွေနဲ့အခက်ကျင်းွေယူနေတဲ့သူတစ်ယောက်ဖြစ်တဲ့အတိုင်းရုပ်အစင်းကလည်းအကြီးတန်းလာတယ်။အပေါင်းအသင်းတွေကအတူတူလိုက်ပါလာလို့သာကိုရွှေမိုးပြန်မလဲခြင်းသာ။ဘူးညိုရဲ့ရုပ်အစင်းကိုကြည့်ုံနဲ့ကိုရွှေမိုးအော်ဂလီဆာအောင်ယွန်းရှာနေမိတယ်။ဒီလိုနဲ့ဘူးညိုတောင်းတဲ့အခက်ကျင်းွေကိုပေးပြီးပြည့်ရစီယူလို့ကိုရွှေမိုးတို့ပြန်လာခဲ့ကြတယ်။ဒါပေမဲ့အဲ့ဒီစီကိုကိုရွှေမိုးထုတ်မသုံးခဲ့တဲ့အပြင်အိမ်ကိုရောက်ရောက်ချင်းမှာပဲလှုပ်ပြစ်လိုက်တယ်။အဲ့ဒီနောက်ပိုင်းမယုခင်ရဲ့အချစ်ကိုလည်းမိမိဘာသာစူးစမ်းမယ်ဆိုတဲ့စိတ်နဲ့မယုခင်ကိုရအောင်ဖွင့်ပြောခဲ့တယ်။မယုခင်စီကအဖြေပြန်ရတဲ့နေ့မှာတော့ကိုရွှေမိုးအတော့အာအာသိမ့်ခဲ့ရတယ်။မယုခင်ပြောတာကအကိုကိုယူသဘောတွေ့နေတာကြာပါပြီ။မင်းမသားတို့မှရှီတင်တဲ့မာနလေးနဲ့ရှောင်နေမိတာပါအခုတော့အကူကယူတကယ်ချစ်မြတ်နိုးတယ်ဆိုပြီးပြောလာတော့ယူဆက်ပြီးမရှောင်နိုင်တော့ပါဘူးအကူရဲ့အဲ့ဒီစကားကြောင့်ကိုရှင်မိုးဟာဘိုးညိုစီသွားမိတာကိုနောင်တရနေမိတယ်ဒါပေမဲ့လည်းမိမိရဲ့စူးစမ်းမှုကြောင့်မယုခင်ဘက်ကချစ်ချင်းမြတ်တာကိုသိလိုက်ရတာမို့ကိုရှင်မိုးကျဉ်းနှက်သွားတယ်အဲ့လိုနဲ့မယုခင်နဲ့ချစ်သူဖြစ်လေတော့မတဲကြတဲ့မိဘတွေကိုကိုရှင်မိုးကိုယ်တိုင်ညှိနှိုင်းပေးလို့မယုခင်နဲ့အကြောင်းကိုဖွင့်ပြောလေတယ်။အဲဒီခါမိဘတွေကလည်းအချင်းချင်းအဆင်ပြေလာကြပြီ။ကိုရှင်မိုးနဲ့မယုခင်တို့ရဲ့မင်္ဂလာဆောင်ကိုကြီးကြီးကျယ်ကျယ်ဆောင်ပေးကြတယ်။မင်္ဂလာဆောင်ပြီးတဲ့နောက်မှာတော့မယုခင်နဲ့ကိုရှင်မိုးကကိုရှင်မိုးမိဘတွေလက်ဖွဲ့တဲ့အိမ်မှာအတူတူနေထိုင်ခဲ့ကြတယ်။တနေ့မှာတော့ကိုကိုကြီးကိုကိုအဲ့တဲ့ရောက်နေတယ်စနေတဲ့ခေါ်တဲ့ကြောင့်ကိုရွှေမိုးအလုပ်စပွဲကနေထလို့ဧကန်းစီကိုရောက်လာခဲ့တယ်။ဧကန်းကိုရောက်တော့မိမိဧကန်းမှာထိုင်နေတဲ့ပုံကိုယ်ကိုမြင်လိုက်ရတဲ့အခါမှာကိုရွှေမိုးရဲ့မျက်နှာတည်သွားခဲ့တယ်။သူ့နဘေးမှာရက်နေတဲ့ဇနီးတဲ့ကိုလည်းယူမမေတို့အိမ်ကိုသွားစရာရှိရဆိုအခုသွားလိုက်တော့လေနော်။ဟုတ်ကဲ့ကိုကိုဒါဆိုရင်ယူသွားတော့မယ်လေ။မယုခင်ကအခန်းအတွင်းထဲမှာယူစရာရှိရာတွေကိုဝေယူနေတဲ့အချိန်ကိုရှင်မိုးကဘိုးညိုရဲ့မျက်နှာကိုစိုက်ကြည့်နေခဲ့တယ်။ဘိုးညိုကတော့မျက်နှာကြည့်ပြုံးရင်လို့မင်းမိမအတော်ချောတာပဲမောင်ရှင်မိုးရဲ့ခမရဲ့လာရေးကိစ္စကိုပဲပြောပါ။ဟာဟာဟာမင်းကငါ့ကိုမကြည့်ဖြစ်နေတာပဲ။အေးအခုဒီမိမကိုမင်းရတာလဲငါကျေးဇူးမကင်းဘူးဆိုတာမင်းမမင်းနဲ့နော်ပါခမရကျေးဇူးလေတော့စမ်းပါဗျာဒီမှာဘိုးညိုအခုရို့ကျုပ်လက်ထက်တယ်ဆိုတာခမရဆေးကြောင့်မဟုတ်ဘူးခမရရဲ့ဆေးတွေကိုကျုပ်သုံးအောင်မယူလို့လို့အဲ့ဒီကရတခါတည်းလှုပ်ပြလိုက်တာရို့ကျုပ်လက်ထက်တာကျုပ်တို့နှစ်ယောက်ရဲ့ညဦးသဘောတူဆန္ဒအတိုင်းပဲဗျအောင်မဲမင်းလိုကောင်းကဗျာငါပညာအများယူတလေးပါလေနဲ့ကိုကိုဘာဖြစ်တာလဲဘူးညိုရဲ့အတန်ကြောင့်မယုခင်လည်းအခန်းထဲကနေအပြစ်ထွက်လာခဲ့တယ်။ဟိုကိုကိုတို့စားနောက်နေကြတာပါယုရဲ့။ယုရောပြင်ဆင်ပြီလား။ဟုတ်ယုအခုပဲသွားတော့မလို့ကိုကို။ဒါဖြစ်လဲသွားလေယု။မမေတို့လည်းကိုကိုကသတိရတဲ့အကြောင်းလေးပြောပြပါဦး။ဟုတ်ကဲ့ကိုကို။ဒါဖြစ်ယုသွားပြီနော်။
မယုခင်ကကိုရွှေမိုးနှုတ်ဆက်လို့ထွက်သွားခဲ့တယ်။ဘူးညိုရဲ့မျိုးလုံးတွေကမယုခင်ရဲ့နောက်ကျောကနေမခွာ။အဲ့ဒီအချီတွေကိုမြင်နေရတဲ့ကိုရွှေမိုးဟာ"ညီမခမရအခုပြင်ရင်ကောင်းမယ်။နှုတ်မဆိုရင်ကြုတ်အစိုးမဆိုနိုင်နဲ့"ရွှေမိုးရွှေမိုးမင်းကအတော့လူပေါင်းရတဲ့အကောင်မလားကွ။"အေးငါနာမည်ကိုလည်းမှတ်ထားအောင်လန်းကဝေဘိုးညိုကြီးတယ်ကွငါလိုကောင်ကောင်မှမင်းရအတိတ်ရယ်စော်ကားတယ်ဆိုတော့ငါအကြောင်းမင်းသိစေရမယ်ဘိုးညိုကဒေါသတကြီးနဲ့ကိုရှင်မိုးကိုပြောတယ်အဲ့လိုပြောပြီးကိုရှင်မိုးကိုမျက်တောင်နေကြီးနဲ့စိုက်ကြည့်ပြန်တယ်ဘိုးညိုရဲ့မျက်တောင်နေကြီးကိုကိုရှင်မိုးကြည့်နေမှမျက်လုံးတွေပြောင်းလာပြီးနေရာမှာတခွေလဲကလဲကျသွားခဲ့တယ်အချိန်တော်လေးကြာတော့ကိုရှင်မိုးတတိပြန်လာခဲ့တယ်။သူတတိရလာတဲ့အချိန်ဘေးဘီကိုကြည့်လို့တော့သူရောက်နေတဲ့နေရာကသူ့ရဲ့အိမ်ခြံဝင်းအပြင်ဘက်မှာဖြစ်နေခဲ့တယ်။ခြံဝင်းအတွင်းထဲကိုဝင်မှုစူးစမ်းတော့မဲမဲအကောင်ကြီးနှစ်ကောင်ပေါ်လာပြီးကိုရှင်မိုးကိုရန်နေကြတယ်။အကြောင်းအရင်းမသိလူမဟုတ်တဲ့တတဝါကြီးတွေရဲ့ရန်နေနေမှုကြောင့်ကိုရှင်မိုးဟာကြောက်လန့်တကြားထွက်ပြေးရရှာတယ်။လမ်းမှာတွေ့မြင်ရတဲ့သူတွေကိုအကူအညီတောင်းပေမဲ့လည်းသူဘသူမှအဖက်လောက်ပြီးစကားပြတ်မပြောကြအောင်အဲ့နောက်စိတ်ပြက်လက်ပြက်နဲ့မိဘတွေရဲ့အိမ်ကိုသွားတော့မိဘတွေကသူ့ကိုမမြင်ကြသလိုသူ့ပါပြောပြောလဲမကြားကြအောင်ဒါကြောင့်တခုခုမှားနေပြီမှန်းကိုရှင်မိုးသဘောပေါက်ခဲ့တယ်ကိုရှင်မိုးဟာသူ့ရဲ့အဖြစ်ပြက်ကိုရှင်းပြနေတဲ့အချိန်သူ့ရဲ့မျက်နှာထက်မှမျက်ရည်တွေကျဆင်းလာခဲ့ပြီခန္ဓာကိုယ်ကလည်းတိတ်နေတုံးလာကရှက်ကြီးတင်ငင်ငိုကြွေးရှာတော့တယ်ငူရှက်နေမှကျုပ်ကျုပ်ကိုဘသူမှမမြင်ကြတော့ကျုပ်ကိုကျုပ်ဘာဖြစ်နေမှတကယ်ကိုစဉ်းစားမရခဲ့ဘူးဒါပေမဲ့လေကျုပ်အိမ်ကိုရအောင်ပြန်သွားခဲ့တယ်ကျုပ်အိမ်ကိုရောက်တော့ကျုပ်နဲ့တူတဲ့လူတယောက်ကကျုပ်ရဲ့မိန်းမအနာကပ်ပြီးကျုပ်အိမ်ပေါ်မှာအခန့်သာတက်နေတယ်ဆိုတော့ကိုမျက်မြင်တွေ့လိုက်ရတော့ဘိုးညိုကိုကျုပ်သတိဟသွားတယ်ဗျာဒီဟာသူပညာနဲ့ကျုပ်ရဲ့ဝိညာဉ်ကိုဖဲထုတ်လိုက်ပြီးကျုပ်ရဲ့နေရာကိုအစားဝယ်ယူနေတာကိုသိလိုက်ရပြီပဲကျုပ်ကိုဒင်းရဲ့တပည့်တရေကြီးတွေနဲ့ရိုက်ပုတ်ခိုင်းပြီးဝဝမသွားနေခိုင်းတယ်လေကျုပ်မိမကိုလည်းပြောမြကျုပ်မိမကိုလည်းပြောမြနဲ့တပည့်လုံးလုံးလည်းသူတို့သွားလျက်အနောက်ကနေခိုးပြီးလိုက်လာနေမိတာပါဗျာဒီလိုဆိုရင်ဒီဘိုးညိုဆိုတဲ့ကောင်ကအတော့ကိုထက်တဲ့အောင်လန်းကဝေးကောင်ပဲကွကျုပ်ရဲ့ခန္ဓာကိုကျုပ်ပြန်ရချင်တယ်ဗျာ။ဖွာကျုပ်ကိုကိုကြီးပေးလို့ရနိုင်မလား။ကိုကြီးကရပါတယ်။ဒါပေမဲ့ဘာဖြစ်လို့လဲဖွာ။သူတို့အခုရောက်နေတာအလူအိမ်ဆိုတော့အဲ့ဒီမှာလူများတယ်ကွ။မဆိုင်တဲ့သူတွေကိုဘေးရန်ပေးမှလဲစိုးမိတယ်လေ။ဒီတော့ဒီကဝေးကောင်ဖွာတို့ဘက်ကအပြင်းမြားခေါ်ထုတ်နိုင်မှာအရေးကြီးတယ်။ဒါဆိုရင်ကျုပ်မိမမယုခင်ကိုတော့ပြောရလောက်ပါတယ်မယုခင်ကိုအကျိုးအကြောင်းတေချရှင်းပြပြီးခေါ်ထုတ်ခဲ့ဟိုကောင်လည်းအနောက်ကနေလိုက်လာမှတေချတယ်ဖွာအဲ့လိုဆိုရင်လေမောင်ရင်ပြောတဲ့နေကိုတုံးကြည့်ရတာပေါ့ဒါဖြစ်ခဏကွယ်ဖွာမယ်စိဟာတကြီးဦးဖိုးမန်တို့စီကိုသွားပြီးမောင်ဖိုးမန်မောင်ရင်ရွာမှာကွင်းပြေကျဲကျဲနဲ့မြေကွက်လက်ဘယ်နားမှာရှိလဲကွယ်ကျုပ်တို့ရွာထိုင်မှာပဲရှိတယ်ဗျအဲ့ဒီနေကညနေဆိုရင်ကလေးတွေဆော့ကစားနေကြကွင်းပြင်ကြီးပဲဖွားရဲ့ဒါဆိုရင်မောင်ရင်တို့လူကြီးတွေကအဲ့ဒီမှာသွားပြီးစောင့်နေကြမောင်ရှင်မိုးကလည်းခေါ်သွားနေဗျာဘယ်လိုခေါ်မှလဲဖွားရဲ့ကျုပ်တို့မှတော့မမြင်ရတာဟိုကွယ်ရှိရနေတာသွားကြမောင်ရှင်မိုးမောင်ရင်ကသူတို့နောက်ကနေတာလိုက်သွားလိုက်ဖွားတို့ဟိုကိုဝေကောင်ကိုအရခေါ်ခဲ့မယ်အဲ့လိုနဲ့တကြီးဥဖိုးမန်တို့လူကြီးတုံယောင်းနဲ့ကိုရှင်မိုးတို့ရွာထိပ်ကွင်းပြင်စီကိုအရင်သွားနေစေတယ်။ဖွားမယ်စိန်နဲ့မောင်တို့မောင်အောင်တို့ကတော့အလူအိမ်ကိုသွားကြတယ်။အချိန်ကမိုးချုံနေပြီမို့အလူအိမ်မှာလူတွေစုံလင်းလို့စကားကောင်းနေခဲ့ကြတယ်။ဟာဖွားတို့ညှော်နေတာဗျ။ဟင်?ကိုနောင်ချိုတို့ကိုဘစီတို့ကမပါဘူးလားဖွားရဲ့။တထေဦးမြမောင်ကအိမ်ထဲဝင်လာတဲ့ဖွားမယ်စိန်တို့ကိုမြင်တော့ဝမ်းသာအားရနှုတ်ဆက်စကားဆိုရင်မှတကြီးဦးနောင်ချိုတို့ကိုမမြင်လို့မဲလေတယ်
ဖွားမဆင်ရတထိန်ဦးမြောင်မောင်ရဲ့အမွေးကိုမဖြည့်ပဲဘေးဘီကိုတစ်ချက်ကြည့်ပြီးမောင်မြောင်မောင်ခမည်းဖွားဖွားတို့တွေစကားပြောလို့အဆင်ပြေမဲ့နေရာလေးသွားကြရအောင်လားမောင်ရင်ကိုဖွားဘက်ကပြောစရာလေးရှိနေလို့ပါဖွားမဆင်ရပြောလိုက်တော့တထိန်ဦးမြောင်မောင်ကချက်ချင်းပဲအိမ်နောက်ဘက်ကိုခေါ်လာခဲ့တယ်လူရှင်းနဲ့အိမ်နောက်ဘက်ကိုရောက်တော့အခုပြောမယ့်အကြောင်းအရာကိုတေချာနားထောင်ပေးပါမောင်မြမောင်ဖွားတို့မှလည်းအချိန်မရှိတာကြောင့်ထပ်ပြီးရှင်းပြလို့မရအောင်ဟုတ်ကဲ့ဖွားပြောနေပေါ်ကအတော့အရေးကြီးနေပုံရတယ်စိတ်ချပါကြောက်တေချာနားထောင်ပါမယ်တထေဦးမြောင်မောင်ရဲ့အဖြေကြောင့်ဖွားမယ်စင်ရခေါင်းတစ်ချက်ငိမ့်လိုက်ပြီးတထေဦးမြောင်မောင်ကိုမောင်ရှင်မိုးရဲ့အဖြစ်တွေကိုပြောပြလိုက်တယ်တထေဦးမြောင်မောင်ဆိုတာပါဇက်တောင်မစိနိုင်မဲ့အာအာသိရင်နားထောင်နေရှာတယ်။ဖွားမယ်စင်ရဲ့စကားဆုံးလို့တော့ဒါဆိုရင်ကျုပ်ဘက်ကဘာကူညီပေးရမလဲဆိုတာသိကြမှာတယ်ဖွား။မောင်မြမကူညီရမှာသူ့မိမမယုခေကိုတစ်ဖက်လက်နဲ့ခေါ်ထုတ်ခဲ့ဖို့ပဲ။ဒါမှဒီကောင်ကသူ့မိမအနောက်ကနေလိုက်လာမှာလေ။ဒါလို့ဆိုရင်တော့ကျုပ်မိမကအကူညီတောင်းရမှာပဲဗျ။မိမအချင်းချင်းဆိုတော့ခေါ်လို့ကောင်းတယ်လေ။အေးအေးဒါဖြစ်လေအချိန်မကြာသေးနဲ့ကွယ်ဟုတ်ကဲ့ဖွာတထေးဦးမြောင်မဟာချက်ချင်းပဲအိမ်ထဲကိုပြန်ဝင်သွားပြီးတော့သူ့ရဲ့မိမကိုခေါ်လို့တိုးတိုးတိတ်တိတ်ပြောတယ်မိမဖြစ်သူသဘောပေါက်သွားလေတော့မယုခင်စီသွားပြီးယူရင်ရှင်းမမသက်အမတို့လမ်းလေးပါလေးရှောက်သွားရအောင်လားမမသက်သဘောလေယူကအဆင်ပြေပါတယ်တထေးဦးမြောင်မရဲ့မိမကမယုခင်ကိုစကားပြောနေတော့ဘေးမှာကိုရွှေမှုအတူအရှိနေတယ်အမတို့ကဘယ်ကိုလမ်းလျှောက်သွားမှာလဲဗျ။ဩအမတို့ကဒီရွာထိပ်ကကွင်းပြင်နားတယ်မှာ။ဒါဖြစ်ကြောက်ကိုလိုက်ခဲ့မြန်လေ။အေးငါ့မောင်လိုက်ချင်တယ်ဆိုရင်လေအတော်လေးကြာမှသာလိုက်လာခဲ့လိုက်။အမကလည်းမင်းမိမအိုမိမတို့အိမ်ောင်ရေးအကြောင်းတိုင်ပြင်စရာလေးရှိနေလို့ပါကွယ်။ဩအဲ့လိုလားဒါဖြစ်လေဟုတ်ပါပြီဗျာကြောက်ခဏကြာမှလိုက်လာခဲ့ပါမယ်အေးအေးအေးဒါဆိုရင်ယူအမတို့သွားကြရအောင်နော်တထေးဦးမြမောင်ရဲ့မိမနဲ့မယုခင်တို့အတူတူထွက်သွားတော့တထေးဦးမြမောင်ကကိုရွှေမိုးအတူနဲ့လာရောက်စကားပြောနေခဲ့တယ်ကိုရွှေမိုးအတူကတော့မယုခင်ကိုစိတ်မချတဲ့လားအိမ်ပြင်စီကိုခဏခဏလှမ်းကြည့်နေတယ်အဲ့ဒီချိန်ဖွားမယ်စိန်တို့ကတစ်ဖက်ဝိုင်းမှာထိုင်ပြီးအချင်းကြီးကိုစောင့်ကြည့်နေကြတယ်အကိုကျုပ်ကျုပ်မင်းမနောက်လိုက်သွားလိုက်အောင်မေမင်းတယောက်တည်းသွားမလို့လားဟုတ်တယ်ကျုပ်လိုက်သွားမလို့ဒါဆိုငါကလိုက်ခဲ့မယ်ကွာဒီလိုဆိုလဲလိုက်ခဲ့လीကိုရွှေမိုးအတူနဲ့ဦးမြောင်မောင်တို့အိမ်ထဲကနေထွက်သွားကြတယ်ဖွားမယ်စိန်တို့ကလည်းမလန်းမကန်းကနေလိုက်လာကြတယ်ဒီလိုနဲ့ရွာထိပ်ကွေးမြစီကိုရောက်တော့တကြီးဥဖိုးမန်တို့နဲ့စကားပြောနေတဲ့မယုခင်ကိုမြင်တော့ယုမေဒီမှာဘာလုပ်နေရတော့အနားကိုမြောက်ခင်လှမ်းမိလိုက်တော့မယုခင်ဟာသူ့ကိုမြင်တော့အလန့်တကြားပုံစံနဲ့တကြီးဥဖိုးမန်ရဲ့အနောက်ကိုပြုံးဝင်ငါပုံလိုက်တယ်မယုခင်ရဲ့ပုံစံကြောင့်ကိုရွှေမိုးတို့ဟာဘေးဘီကိုကြည့်တော့ကိုရွှေမိုးရဲ့ဝိညာဉ်ကိုမြင်သွားကဩရွှေမိုးရွှေမိုးမင်းကဘလို့တော့စူးစမ်းလိုက်တာလဲကွဟမ်အဲ့လိုအော်မိလိုက်တော့ကိုရွှေမိုးရဲ့ဝိညာဉ်ဟာမယုခင်ရဲ့အနောက်ကိုသွားတယ်။အားလုံးအနောက်ကိုဆုပ်လိုက်ကြ။အခုပွဲမှာဘသူမှဝင်မပါမိစေနဲ့။ဟဲ့။ကဝေဘုံညုံဆိုတဲ့အောင်းလန်းကောင်။နင်းနဲ့ငါနဲ့တွေ့ကြပြီပေါ့ဟဲ့။တထေးဦးမြမောင်ကတကြီးဦးဖိုးမန်တို့ရှေ့ရဘက်ကိုပြေးလီတော့တယ်။အားလုံးလည်းခဝဝေကိုဆုပ်ခွာသွားတဲ့အချိန်ကိုရွှေမိုးတူဟာသူ့ရဲ့နောက်ကျောဘက်မှာရှိနေတဲ့ဖွားမယ်စိန်ဘက်ကိုလှည့်လာခဲ့တယ်။မတူနဲ့မအောင်ကဖွားမဆင်းရင်အနောက်မှာရက်နေကြတယ်။မယုံတို့လည်းအနောက်ကိုဆုတ်လိုက်ကြတော့ခမရကဘာတူလဲ။ကိုရှင်မို့အတူကတောင်ဝေးကြီးကိုထောက်ပြီးသူ့ကိုကြည့်နေတဲ့ဖွားမဆင်းကိုမေးလိုက်တယ်။ငါဘယ်သူလဲဆိုတော့ငါနာမည်ကဖွားမဆင်း။ကဲပြောနေပါထက်သိချင်တယ်လေ။ခမရကြောက်ကိစ္စကိုဝင်ရှောက်လိုက်တာလား။ခမရဘာအစင်းလို့ကြောက်ကိစ္စကိုခမရကြောက်ကိစ္စကိုဝင်လျှောက်လိုက်တာလား
ขมยาบ้าเส้นชิโลเจ้าเกศก็วิ่งเฉยอะไรเหรอเต้เป็นป่วยจริงเหรอล่ะพ่อไอ้เฮ้ยกังงาเวเต็มละเนมเล่เต็มละสุระสองจุดเลยเหรอฮ่าฮ่าฮ่าอพวาจีอาเมียยายาสาวสาวกว่ากูเชื่อมือถือหาข้าจีโอเท่าโลพ่อแม่เสงอหลังเปล่าชิโมนี่เลยพ่อแม่เสียพนักกูจะเช่าเปล่าโลเฮ้ยกังเฉยจ้าเลย เนี่ยเป็นยังอคูทบีตั้งหลายสัปดาห์เงาก้าวไม่เลยอ่ะเตยโซเจเนอพายด้วยจ้าล่ะบ่ปุ่นยัวเอ๋ยเราเปลี่ยนวิกังงอมาเลยดอกตัวเองมีล้อเอ็ดคู่ลงอเมย์ยังเปลี่ยนมาไปแล้วปัจจัยจิโอฮัลโหลตัวเองสัตว์ก็ทั่วโลกเลยอเมย์ยังสัตว์นี่ฮะแต่จ้าจ้าจิทัวร์หลายเลยค่ะมาเอ๋ยสัตว์นี่อ๋อพ่อแม่เสียชีฮัสิโออุติโลอาเมอเปลี่ยนเปลี่ยนอะไรเด้ แม่ของสแตนจีหาพ่อแม่สิงแทนพี่วันลาโรพ่อแม่สิงห์ตัวเองจังวิโกมีวอตเช่สร้างชาไลบีเอลิสแตนโอตัวเองจังวิเนต้าซีทาไลเดพ่อแม่สิงจังวิเอฮันจามูมีโนทั้งหมดลูกอาโกทั้งตัวอาจารย์ตุนทาเจเนพ่อแม่สิงอะไรจังวิเนสแตนโอตุนเงาไทยมากระดูกบุกยุสโซไลบีเก๋มามีจีได้นี่เนี่ยแต่งงานกับตัวไลโดเฮลูบิโอบี ตัวเหตุการณ์ก็จะเช่าสร้างตัวไล่ดอกกวีกองยังไม่เอาแสดงอ่ะกวีกองเสียสิวเปลี่ยนเลยเปลี่ยนวันตัวแค่เลยเช่นเมื่อไหร่พี่เจ้ากวีกองหายช่องเชียงมีอะไรตัวเหตุแสดงเนี่ยตัวเปลี่ยนเลยที่มาตัวเลยแสดงที่มาเนี่ยเฉยเอาไว้ก่อนเรื่องส่วนตัวเลยกวีกองอ่ะกูเชื่อมือเย่กูอดีเนี่ยตัวเหตุวันนี้ทั้งตัวเลยอะไรข้ามาพ่อแม่เสียอะไรไม่ไหมกวีกองยังวันนี้ก็เอาไว้อันนี้ ตัวเองจะวิ่งเนี่ยย้อนลุยย้ายชาไล่ดอกก็วิ่งกองเสียเนี่ยอาเกเนอตันยินเนี่ยตัวเองวิ่งยังไงมีเรื่องต้องหลังแค่เลยก็วิ่งกองยังวิ่งยังก็มีเรื่องว่ามีปีเดียวเนี่ยการเห็นเจ้าก็ตัวแค่เลยก็ช่วยมวยแค่หน้ากูจี้อะไรมีบ่มาไม่ยัดตันยินตันนี่แค่เลยอะไรเช่นพ่อแม่เสียฮะก็ช่วยมวยวิ่งยังก็จีโร่มาช่วยมวยจีน่าอุตาลากันไล่ดอกหรือขอร้อ กูช่วยมวยวิ่งหาอพยพยาวละแค่เลยพ่อแม่เสียฮะกูช่วยมวยวิ่งยังอ๋อตัวเองกูเลยสิเจ้าวันนั้นมือซีเซนไปเลยหรอน้าสงมาช่วยมวยเดียวตัวเองขันหากูเปลี่ยนเลยยาสีตัวแค่เลยกูช่วยมวยนึกกูได้เปลี่ยนเพื่อตัวเรามาไม่ยุ่งแค่ยูดังมาเลยกูกูยังกูทุกข์ยาวนี่หรอยูไม่ติดใครปุ๊ยูดังมาเลยเนาะยูอามาไม่เข้าบ่าวกว่า แต่กูกูยังมาวะเก๋กูกูรู้พ่อขอร้องใจเอาเนาะพ่อกูยืนรู้ด่ากูกูขอร้องนึกกูได้เปลี่ยนเพื่อด่าอยู่เอ๋พ่อกูกูยังเจ้ารู้ใช่ไหมว่าพ่อจะโน้รู้ขอร้องยังสิเอ๋รู้เปล่ายังกูเชื่อมูเน่ไม่อยู่แค่หนัวทายมีขอร้องใจเลยมาดูรู้จะจีรู้รู้สัวรอตัวรู้จีรู้วันทันใจเลยพ่อแม่สิยังเลยกูเชื่อมูสู้เปลี่ยนไปเลย พ่อเจ้าก็นึกว่าได้เปลี่ยนเพื่อปีสุรบุญว่าไปเอาตัวอะไรบ้างที่รู้เจ้าก็เปลี่ยนมีอันนี้ไปแล้วเก๋เจ้าบอกกับพ่อเรื่องมีจูบีเพื่อเส้นทายอะไรบุญว่ามองยังโน่อันนี้ไปว่ามุสุทันเองตัวกูตัวเราเปลี่ยนมีมาแค่ไหนโน่บุกเว่ยปาลุสุยอ่ะสู้เอาไว้ตัวเงี้ยแล้วขอตัวเลยไปเลยเว่ยพี่ถ้าสู้ให้บุญว่าไม่ชิลบ่ กูช่วยมูวันตาแต่จีไม่ชอบหรอกพ่อแม่เสงาเขาเนี่ยเปล่าเลยเด็กกูวิ่งบุญโยกอ่ะส่งแต่เชื่อเรื่องไรไหนนะมูอารมณ์เปลี่ยนชนตัวจ้าเลยแต่ไม่กูช่วยมูอ่ะพี่เปล่ากูหรอกแต่เที่ยวมีอย่างมันโดนสนิมมันนั่นเองมันโดนรู้สึกแบบติดชิดท่าจ้าบ่เจเน่รู้เรื่องกูมาเปล่าบ่พ่อแม่เสงาอารมณ์ก็ตีไปเลยหรอเลยประเดี๋ยวมีอะไรพ่อแม่เสงาเนี่ยกูวิ่งเล็กกว่าสนั่นเลยหรอที่เล่าไปไหมเนาะ น้าเสียอาไปแก่จ้าแล้วปริตามีอาตัวจริงสิโอเจสุทุเบติสิตโลสายตัวยิ้มแก้มโลเลยเจสุทุเบติสิบาลิสิที่สั่นลิ้วที่สับปีเกเรตุการะจะมาตะกุ้มีเว็บสิบาลิปริตามีอาลงเมกังเอาจีเปียวเชียงจีจะมาเชนิโกเส้นทาวราปัสสานัยจ้าบาลิสิ